အားလုံးပဲမင်္ဂလာပါဗျကျွန်တော်ဒီနေ့ပြပြပေးမှာကတော့ကျွန်တော်တို့ဒီထွက်ခဲ့ပြီးသားပေါ့နော်ထွက်ခဲ့တဲ့မြတ် Telegram collateral items တွေ NFT တွေကိုဒီသူတို့တင်ရောင်းတဲ့ market တစ်ခုအကြောင်းပြပြပေးမှာပေါ့နော်အဲ့မှာကျွန်တော်တို့ဈေးတက်တာရှာပြီးတော့ကျတော့ကိုကြိုက်တာနဲ့တွေ့တယ်ဆိုလို့ရှိရင်ဝယ်လို့ရတယ်ဈေးတက်တာမဟုတ်ရင်တောင်မှပဲဒီကိုကြိုက်တဲ့ဟာကိုကြိုက်တယ်လို့ပတ်ဆက်ပေးပြီးဝယ်လို့ရတဲ့နေရာတစ်ခုပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်တော့ဒါဒီကျွန်တော်ပေးမဲ့ link လေးတစ်ခုရှိတယ်ပေါ့နော်အဲ့ link ကနေဝင်လိုက်ပြီဆိုလို့ရှိရင်ဒီလိုမျိုးတွေ့မယ်ဒါဆိုလို့ရှိရင်ဈေးတွေကပျောက်တော့တည်ဖြစ်နေတာပေါ့နော်ဈေးချိုတာတွေရောဈေးကြီးတာတွေရောနေတယ်ဆိုတော့အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကဈေးချိုတာကြီးပဲစပြီးတော့ကြည့်ကျင်တယ်ပေါ့နော်ဈေးချိုတာနေပြီးတော့ဈေးကြီးတာကိုအဲ့လိုမျိုးသွားစီကျင်တယ်ဆိုရင်ဒီမှာဘေးနားခလုတ်ကလေးကိုနှိပ်လိုက်ပေါ့နော်နှိပ်ပြီးတော့ sort ဆိုတဲ့အထဲမှာprice low to high ဆိုတာကိုရွေးပေးလိုက်ပေါ့နော်အဲ့လိုဆိုရင်ဒါဈေးအချိုဆုံးကနေစပြီးတော့ပြပေးမှာပေါ့နော်ဒီ market ထဲမှာရှိတဲ့ဈေးအချိုဆုံး items ကနေပြီးတော့ပြပေးမှာဒီမှာရှိရဲ့ lollipop ဆိုလို့ရှိရင်0.55 ပဲရှိရပါတော့အခုကျွန်တော်ပြတဲ့ဟာလေးရမလုပ်ဘူးဆိုတာကျွန်တော်ဒီဘက်မှာပိတ်ထားလို့เนาะခဏလေးကျွန်တော်တစ်ချက်ပြန်ဖွင့်လိုက်မယ် Okay ရပြီ so lollipop ရှိမယ် eternal candle ရှိမယ်တခြား items တွေလည်းအများကြီးရှိရပါတော့အဲ့ဒါတွေအကုန်လုံးကဈေးအချိုဆုံး floor price 0.55 နဲ့ရမှာပေါ့နော် ton နဲ့ဆိုလို့ရှိရင် ton ပေါက်ဈေးနဲ့ကိုအတွက်ကြည့်လို့ရတယ်ပေါ့နော်ဆိုဒါဆိုရင်အရင်ဈေးချိုတွေကိုဝယ်မယ်ဆိုလို့ရှိရင်ပေါ့လေဒါပေမဲ့ကျွန်တော်တို့စီမှာ service လာအဲ့လိုဝယ်ပေးရမယ်ဆိုလို့ရှိရင်တော့ကျွန်တော်ကတော့ service fee 9000ယူရပေါ့နော်တခုဘာလို့9000ယူရလဲဆိုတော့ကျွန်တော်ရဲ့ပညာအတွက်ကျွန်တော်ပတ်သက်ယူရလဲဖြစ်တယ်လို့ဒီ items ကိုကျွန်တော်ဝယ်လိုက်လို့ရှိရင်အဲ့ items ကကျွန်တော်အကောင့်ကိုရောက်လာမှာကျွန်တော်အကောင့်ကနေပြီးတော့ဝယ်တဲ့သူရဲ့အကောင့်ကို transfer လုပ်မယ်ဆိုလို့ရှိရင် transfer fee star ပေးရတယ်ပေါ့နော်ကိုဝယ်တဲ့ item ဈေးကြီးရင်ဈေးကြီးတယ်လို့အဲ့ဟာကလည်း star ပေးရတဲ့ပမာဏကလည်းများသွားတယ်အဲ့ star အတွက်တော့ကျွန်တော်ကပတ်သက်ယူရတဲ့သဘောဖြစ်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွေမပေးချင်ဘူးဆိုလို့ရှိရင်ကိုယ့်အကောင့်ကနေကိုယ့်ဟာနဲ့ကိုယ်ဝယ်လိုက်တာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဆိုအဲ့အကြောင်းမို့လို့လဲကျွန်တော်ဒီဗီဒီယိုကိုလုပ်တာကိုအဲ့လိုမျိုးသူများကို service fee မပေးချင်ဘူးဆိုလို့ရှိရင်ကိုယ့်ဟာနဲ့ကိုယ်ဝယ်လို့ရတယ်ပေါ့နော်ဆိုဒီမှာဆိုလို့ရှိရင်တော့အခုကျွန်တော်ကအနည်းဆုံးအနေအများဆုံးပြပေးတာပြီးသွားပြီမနော် NFT ဆိုတဲ့ခလုတ်ကလေးကိုနှိပ်လိုက်အဲ့မှာကျွန်တော်တို့ထွက်ခဲ့သမျှ NFT တွေရောင်းနေတယ်ပေါ့နော်သူဈေးကွက်ထဲမှာရောင်းနေတဲ့ NFT တွေရဲ့နာမည်တွေနဲ့နာမည်တွေကို categories နဲ့ခွဲထားရပေါ့နော်ကျွန်တော်ကဒီထဲမှာဟိုဟာလေးကိုကြည့်ချင်တယ်ပေါ့ဒီဟိုတလောကထွက်ထားတဲ့ဒီ Nico Hammett ဆိုတဲ့ဟာလေးအဲ့ဒါလေးကိုကြည့်ချင်တယ်ဆိုရင်အဲ့ဒါကိုအမှန်ချစ်ပေးလိုက်အမှန်ချစ်ပေးလိုက်ပြီဆိုလို့ရှိရင်အဲ့ဟာနဲ့ပတ်သက်တဲ့ဟာတွေကြီးပဲကြာလာမှာအဲ့ဟာနဲ့ပတ်သက်ပြီးကြာလာတဲ့အထက်မှာနောက်မှာ model ဆိုတာရှိတယ် model ဆိုတာသူထွက်ထားတဲ့ model တွေပေါ့နော်အဲ့မှာနောက်မှာ percentage လေးရှိတယ် percentage က reality ကိုပြတာရှာဘယ်လောက်ရှာလဲဆိုတာကိုပြတာဆိုသူအရှားဆုံးကကျတော့ 0.5% နဲ့ white rabbit ဆိုတဲ့ဟာအရှားဆုံးပေါ့နော်ဆိုအဲ့ဟာကိုတင်ရောင်းထားတာရှိလားသိကျင်တယ်ဆိုရင်အဲ့ဒါကိုအမှန်ချင်းချစ်ပေးလိုက်ဆိုလို့ရှိရင်ဒါအရှားဆုံးဟာကိုတင်ရောင်းထားတာရှိရပေါ့နော်အဲ့ထဲမှာခုနကကျွန်တော်ကဒီ setting ချိန်ထားတာ price ကို low to high နဲ့ချိန်ထားတာဆိုတော့ကျတော့အရှားဆုံးsorry ဈေးအချိုဆုံးကနေစပြီးပြပေးတာဖြစ်တယ်ပေါ့နော်ဈေးအချိုဆုံးက111.1 ton ပေါ့နော်ဆိုဒီနေ့ရဲ့ ton ပေါက်ဈေးနဲ့တွက်ကြည့်လို့ရှိရင်ဒါဆိုလို့ရှိရင် ton 100ကျော်ဆိုဘယ်လောက်ရှိမလဲ10သိန်းကျော်လောက်များရှိမလားမသိဘူးအဲ့လောက်ရှိမှာပေါ့နော်ဆိုတော့ဒါကဈေးကြီးဆုံးဟာပေါ့နော်ဟိုဈေးဘယ်လိုပြောမလဲဒီ model ကဈေးကြီးတဲ့ model မဟုတ်လို့ပေါ့နော်ဆိုတော့အဲ့ဒါမဟုတ်ဘဲနဲ့အရင်ဈေးတိတ်မကြီးတဲ့ model ပေါ့နော်ဒီ biker girl ဆိုလို့ရှိရင်သူက 2% လောက်ရှိတယ် 2% ဆိုတာအယောက်100မှာ2ယောက်ကဒီ items ကိုရမယ်ဆိုတဲ့သဘောပေါ့နော်ဆိုတော့ခုနက 0.5% ဆိုတာကျတော့အယောက်1000မှာ9ယောက်ပဲရမှာဆိုအဲ့လိုမျိုးနဲ့တွားတာပေါ့နော်ဆိုတော့ဒီကောင်လေးဆိုလို့ရှိရင်တော့ဈေးက7 point အနည်းဆုံးอ่ะပေါ့နော်7.81 ton ရှိတယ်7.81 ton ဆိုလို့ရှိရင်ခုနက ton 100ကျော်ကနေစရှိတာဈေးအနည်းဆုံးอ่ะဒီကောင်ဆိုရင်7 ton ကနေစပြီးတော့ရှိတယ်အဲ့လိုမျိုးရွေးပြီးတော့ဝယ်လို့ရတယ်ပေါ့နော်အဲ့ထဲမှာဒါကကြတော့ဟို reality နဲ့ဘယ်လောက်ရှားရင်ဘယ်လောက်ဆိုတာမျိုးနဲ့ကျွန်တော်ကပြောပြပေးတာပေါ့နော်တချို့ကြလဲဟိုကိုယ့်ရဲ့အတိတ်ပဲနဲ့ကိုကြိုက်ကြအမျိုးရှိရပေါ့နော်ရှားရရင်မရှားရရင်တိတ်ဆိတ်ဝင်စားဘူးဥမာသူကဘယ်လဲဒီထက်ကဒီ model ကိုမှကြိုက်တာဆိုမျိုးရှိရယ်ဈေးကြီးဈေးချိုပေါ့နော်အဲ့ဆိုလို့ရှိရင်ဒီ strawberry ကိုမှကြိုက်တဲ့သူရှိမယ်အဲ့ဟာအဲ့လိုမျိုးသိရမလားအမှတ်သားလေးနဲ့ထားခြင်းတဲ့သူမျိုးဆိုလို့ရှိရင်အဲ့ strawberry ကိုနှိပ်ပြီးတော့ကြည့်လို့ရတယ်ပေါ့နော်ဆို strawberry ကလည်းဈေးချိုရဲ့ထဲမှာပါတယ်
ဆိုတော့ तू ကဘာလို့ဈေးချွေဈေးကြီးရပြောနေရလဲဆိုတော့ကြတော့သူ့ရဲ့ဝယ်ရတဲ့ price ကိုက star 2500ရှိတယ် star 2500ဆိုလို့ရှိရင်အနည်းဆုံးတော့2သိန်း3သိန်း2သိန်းလောက်ရှိကြအကြီးပဲပေါ့နော်ပြီးကြလို့ရှိရင်ဒီ quality ပဲပြောင်းတဲ့အဖိုးခလည်းရှိသေးတာဆိုတော့လူတိုင်းကတော့2သိန်းကျော်လောက်ပေးပြီးဝယ်ထားတာပဲ2သိန်းကျော်လောက်ပေးပြီးဝယ်ထားပြီးမှအရန်ရှားတဲ့ဟာတွေမဟုတ်ဘူးဆိုလို့ရှိရင်ကျတော့ဈေးကွက်မှာသူဝယ်တဲ့ဈေးထက်ဈေးချိုသွားရရှိတယ်လို့သူဝယ်တဲ့ဈေးထက်2ဆ3ဆ4ဆအဲ့လိုမျိုးဈေးတက်သွားရလည်းရှိရပေါ့နော်ဆို helmet ထဲမှာဆိုလို့ရှိရင်ဈေးချိုဆုံးက 6.49 ကနေပြီးတော့စပြီးရှိရပေါ့နော်ဆိုတော့ helmet လည်းလိုချင်တယ်ဈေးသိကြီးရည်လည်းမသုံးချင်ဘူးဆိုလို့ရှိရင်ကျွန်တော်ပြရတဲ့ setting နဲ့အဲ့လိုရှာလို့ရတယ်ပေါ့နော်ဈေးချိုတဲ့ဟာပေါ့ပြီးကြလို့ရှိရင်ဒါတွေအကုန်လုံးကိုပြန်ဖြတ်ချင်တယ်ဆိုလို့ရှိရင်ဒီဘက်ကအမှိုက်ပုံးလေးကိုနှိမ့်ရလို့ရှိရင်ရတယ်ပေါ့နော်အဲ့ဒီမှာကျွန်တော်ကဒီတခြားနောက်ထပ်တစ်ခုထပ်ပြပေးမှာပေါ့နော်နောက်ထပ်တစ်ခုကကြတော့တဲ့ desk calendar ပဲပြလိုက်မယ်လူတိုင်းရှိမှာတော့ desk calendar ရှိကြတယ်ဈေးချိုတဲ့ဟာလေးဆိုတော့လူတိုင်းကိုညီပါဝယ်ထားကြအများရပေါ့နော်အဲ့ဒီမှာကျွန်တော်မှာရှိတဲ့ဟာလေးရဲ့ပေါက်ဈေးကိုကျွန်တော်ကြည့်ကြည့်မယ်ပေါ့နော်ကျွန်တော်မှာ Monday ဆိုတဲ့ဟာလေးရှိတာ Monday က 0.6 လားမသိဘူးသူအဲ့လောက်ရှားတယ်ပေါ့နော် Monday Okay so Monday မှာဆိုလို့ရှိရင်အခုဈေးတွေကတော့ဒါဖြောက်တော့ဖြစ်နေတာပေါ့နော်အဲ့ဒါကိုကျွန်တော်ပြန်ဆင်လိုက်မယ် low to high ဒါဆိုရင်ဒီမှာ 0.66 ဆိုတော့ကျတော့ဒီဟာလေးကိုဝယ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ဆိုလို့ရှိရင်ကျွန်တော်ကဒီမှာဒီဇိုင်းမျိုးစုံနဲ့ Monday တွေရှိတယ်ပေါ့နော် Monday ဆိုတဲ့ model ရှိတယ်အဲ့ဒီမှာဈေးက1 ton ကျော်တာရှိတယ်2 ton ကျော်တာရှိတယ်အနည်းဆုံးကကျတော့ 0.66 ရှိတယ်တကယ်လို့ဒါကျွန်တော်ကဒီနောက်ကထောက်ဖက်နဲ့ chocolate ပုံလေးကိုတိတ်ပြီးတော့အဲ့ဒါရလည်းကိစ္စမရှိဘူးဆိုတဲ့လူဆိုလို့ရှိရင်တော့ဒီ model ကိုပဲစိတ်ဝင်စားရလူဆိုရင်တော့ဒါလေးကို 0.66 နဲ့ဈေးချိုလို့ဆိုပြီးဝယ်လိုက်မှာပဲပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့တချို့ကျတော့လေဒီအရောင်က favorite color နောက်ကဒီနောက်ကပေါ်တဲ့လေဒီကိုယ့်ရဲ့ profile မှာဒီဟာလေးကိုထားလို့ရှိရင်ပေါ်စီခြင်းတဲ့အရောင်ကိုသူကနောက်မှာပြထားပြီးတာအစိမ်းတို့အပြာတို့ဆိုဒီဟာမှာဆိုလို့ရှိရင်ဒါပန်းပွင့်နေလားမသိဘူးတချို့ကျလည်းဒီလိုမျိုးပန်းပွင့်လေးကိုမှလိုချင်တာဒီအရောင်လေးကိုမှကြိုက်တာအဲ့လိုမျိုးရှိရပါတော့အဲ့လိုဆိုလို့ရှိရင်တော့ကိုကဒီဟာကိုမှလိုချင်တယ်ဆိုလို့ရှိရင်ဒီဟာရဲ့သူရောင်းတင်တောင်းထားတဲ့ဈေးကိုပေးပြီးတော့မှဝယ်လို့ရမှာပေါ့နော်ဝယ်ချင်တယ်ဆိုရင်ဒီအောက်က buy ဆိုတာကိုနှိပ်လိုက်ရတယ်တကယ်လို့ကိုကဒီဟာကိုတော့လိုချင်တယ်ဒါပေမဲ့ကိုယ်တလောက်မတက်နိုင်ဘူးပေါ့ငါတော့1 ton ပဲပေးချင်တယ်အဲ့လိုဆိုလို့ရှိရင်ဒီအောက်က offer ဆိုတာကိုနှိပ်ပြီးတော့ကြတော့ဘယ်လောက်ပဲပေးနိုင်တယ်ဆိုတာမျိုး offer လုပ်လို့ရတယ်အဲ့လို offer လုပ်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီသူ့ရဲ့ service ကိုသုံးပြီးတော့ကြတော့ offer လုပ်တာဖြစ်တဲ့အတွက်charges လေးနည်းနည်းတော့ကျမယ်ပေါ့နော် 0.01 ton ဆိုတော့မဖြစ်စလောက်ကလေးပေါ့ဆိုတော့ကျွန်တော်ကတော့အဲ့လောက်ကတော့ပေးပြော်ရလို့ထင်တယ်တခါကြီး offer လုပ်ရှင်တယ်ဆိုရင်အဲ့လိုမျိုးလေးလုပ်လိုက်တယ်ပေါ့နော်အဲ့ဒါကိုမှဟိုဘက်ကရောင်းမဲ့သူကလက်ခံတယ်ဆိုတာကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ကိုဝယ်လို့ရတော့မှာပေါ့နော်အဲ့လိုမျိုးရှိရယ်နောက်တစ်ခုကဒီတော့မှာ auction ဆိုတာရှိတယ် auction ဆိုတာကျတော့ဗာလဲလေးလံတင်တဲ့ဟာပေါ့နော်ဥပမာဒီ diamond ring ဆိုလို့ရှိရင် diamond ring ဆိုတဲ့ item ကနည်းနည်းဈေးကြီးတဲ့ items တွေမှာပါတယ်ကျွန်တော်ဒီဘက်မှာ diamond ring တွေဘယ်လောက်ပေါက်နေလဲတစ်ချက်ကြည့်လိုက်မယ်ဒီတိုင်းပဲသူတို့တင်ရောင်းထားတဲ့ဟာကိုလေတွေ့ပြီဒီမှာ diamond ring ကိုကျွန်တော်ရှာလိုက်မယ်ပေါ့နော်အဲ့ထဲမှာဈေးအနည်းဆုံးဈေးအနည်းဆုံးကနေစပြီးရှာလိုက်မယ်ဈေးအနည်းဆုံးက 3.08 ရှိတယ်3.08 ဆိုလို့ရှိရင်ခုနကကျွန်တော်လေလံပြစ်တဲ့နေရာမှာကြည့်လိုက်တာ2 point ဘယ်လောက်လဲမသိဘူးဆိုဒီမှာအနည်းဆုံးဟာဒီဟာလေးကိုအနည်းဆုံးတစ်ခုကိုယူမယ်ဆိုလို့ရှိရင်တော့မှ ton 3ခုကျော်သုံးရမှာပေါ့နော်ကျွန်တော်ကဒီမှာလေလံပြစ်တဲ့နေရာမှာသွားပြီးတော့ကျွန်တော်ပြစ်လိုက်မယ်ဆိုလို့ရှိရင်ကြတော့ဆိုဒီမှာ 2.98 နဲ့ရမယ် 2.8 နဲ့ရမယ်2.8 နဲ့ရမယ်ဒီမှာဒါလေးဆိုရင် 2.2 နဲ့ရမယ်ဆိုအဲ့လေးရတန်တယ်ပေါ့နော်ဆိုတော့ကိုကဝယ်မှာချင်းအတူတူနည်းနည်းအုံနောက်သုံးတက်ဖို့တော့လိုတယ်ပေါ့နော်ဟိုဘက်မှာဘယ်ဈေးပေါက်နေလဲဒီမှာဝယ်ရင်ဘယ်လောက်ရှိမလဲအဲ့လိုမျိုးပေါ့အောက်ကdays ရယ်နောက်ကအချိန်လေးတွေရွေ့နေတယ်လားမသိဘူးအဲ့ဒါကကျတော့ဒီကဘယ်အချိန်မှာနောက်ထပ်ဘယ်လောက်ကြာလို့ရှိရင်ဒီလေးလံပြီးသွားမယ်ပေါ့နော်ကိုကလေးလံမပြီးခင်မှာဆိုလို့ရှိရင်ကိုကဒီမှာဥပမာဒါကိုပဲကြည့်လိုက်ကွာဒီမှာဆိုလို့ရှိရင် base history ဆိုတာရှိတယ်သူကစပြီးတော့ကျတော့ဘယ်လိုပြောမလဲလေးလံတင်တော့ကသူဘယ်လောက်လိုချင်တယ်ဆိုပြီးတင်ထားရှိတယ်အဲ့လေးလံဟိုမှတစ်ခါလေးလံထပ်ပြီးတော့ကိုကလေးလံကိုဒီဝယ်မယ်ပေါ့နော်ကိုကဝယ်မယ်ဆိုပြီးတော့ကျတော့တင်လိုက်မယ်ဆိုလို့ရှိရင်ဘယ်လောက်% ထပ်ပြီးတော့
အနည်းဆုံးဘယ်လောက်% ထပ်ပြီးတော့လိုက်ရမယ်ဆိုတာမျိုးရှိတယ်ဥပမာ$နဲ့1 ton နဲ့စပြီးတင်တယ်ဆိုလို့ရှိရင် 1.5 ton ရောက်မှနောက်ထပ်တစ်ဆင့်နောက်ဒီလူက 1.5 ton ပေးရနောက်လူက2 ton ပေးရအဲ့လိုမျိုးတစ်ဆင့်ဆက်သွားမယ်ပုံစံမျိုးပေါ့နော်အဲ့လိုဆိုကြတော့ဒီမှာဆိုလို့ရှိရင် base history မှာဆိုလို့ရှိရင်2.8 ပေးထားရသူရှိတယ်ဆိုတော့နောက်တစ်ခါထပ်ပြီးတော့ကျွန်တော်ကဒီဟာကိုလီလန်မှာဝင်ပါမယ်ဆိုလို့ရှိရင် 2.94 ပေးရမယ်ပေါ့နော် 2.94 ပေးရမယ်ပေးမှလားပေါ့အဲ့တော့ကျွန်တော်ကထပ်ပြီးတော့လီလန်မှာပါမယ်ဆိုရင် 2.94 နဲ့ကျွန်တော်ပေးလိုက်မယ်ပေးပြီးတော့မှဒီအချိန်6မိနစ်ကျန်သေးရပေါ့နော်6မိနစ်အတွင်းမှာကျွန်တော်ထပ်ပို့ပေးရသူရှိရဆိုလို့ရှိရင်ဒီဟာကိုအဲ့ပို့ပေးရသူကရသွားမယ်ပေါ့နော်ဒီလီလန်ပြီးသွားတဲ့အချိန်မှာနောက်ဆုံးအများဆုံးပေးထားရသူကဒီဟာကိုရမှာဖြစ်တယ်ပေါ့နော်အဲ့လိုပုံစံမျိုးဘာပဲဖြစ်ဖြစ်ခုနကသူ့ရဲ့ floor price ကဒီဟိုဘက်မှာဆိုလို့ရှိရင်ကိုယ့်ကိုဝယ်မယ်ဆိုရင်3 ton 4 ton ပေးဝယ်ရမယ့် items ကဒီဘက်မှာ 2.8 လောက်နဲ့ရတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့အတွက်အမြတ်ပဲပေါ့နော်ဆိုအဲ့လိုမျိုးပုံစံမျိုးနဲ့တွားလို့ရတယ်ဒါကကြတော့ဒီလန်တင်တဲ့ဟာကိုပြောပြတာနောက်တစ်ခုကကြတော့gallery ပေါ့နော်gallery မှာဆိုလို့ရှိရင်ဒါကိုယ့်ရဲ့ profile ရှိရယ်ကို order တင်ထားတဲ့ဟာတွေဒီကိုဝယ်ထားတဲ့ဟာတွေအဲ့ဒါတွေပြလို့ရတယ်ပေါ့နော်ဆိုဒီဟာလေးဆိုလို့ရှိရင်ဒီ star note pad ဆိုလို့ရှိရင်ကျွန်တော်ဟိုနဲ့ဝယ်ထားတာပါလေ1.2 နဲ့ဝယ်ထားတာ 1.2 နဲ့ဝယ်ထားပြီးတော့အခုဆိုလို့ရှိရင် 1.8 တို့2တို့3တို့အဲ့လိုမျိုးဈေးတန်နေပြီပေါ့နော်မစိုးလို့ပြောရမယ်ဒီဘက်က activity ဆိုတဲ့ဟာလေးကကြတော့ကျွန်တော်တို့ဒီလက်ရှိပေါ့နော်အချိန်နဲ့တပြေးညီရောင်းထွက်သွားတဲ့ဟာတွေကိုပြတာဒီမှာဆိုလို့ရှိရင် diamond ring ကိုကျွန်တော်ပြောနေတဲ့ diamond ring ကိုတယောက်က 2.94 ပေးလိုက်တဲ့သဘောဖြစ်မယ်ဟုတ်တယ်ဒီမှာကျွန်တော်ပြောနေတော့မဲ့2.94တယောက်ကပေးလိုက်ပြီဆိုတော့နောက်တစ်ခါကျွန်တော်ကဒီထဲမှာထပ်ပြီးတော့ပါခြင်းတယ်ဆိုလို့ရှိရင် 3.09 ပေးမှရတော့မယ်ဒီမှာအချိန်ရဆိုလို့ရှိရင်ဟောပေါ့15မိနစ်လောက်ကျန်သေးတယ်ကျွန်တော်ဒီဟာကိုလိုချင်တယ်ဆိုရင်ထပ်ပြီးတော့လိုက်မှလာအဲ့လိုမျိုးလိုက်လို့ရရပါတော့ဆိုဒီဘက်ကကျတော့ဒါဒီသူတို့ website တစ်ခုလုံးမှာအယောင်းဝယ်ဖြစ်နေတဲ့ဟာတွေအကုန်လုံးကိုအချိန်နဲ့တပြေးညီပြပေးနေတာဖြစ်တယ်ပေါ့နော်ဒါဆိုလို့ရှိရင်တယောက်ကဒါကိုလေးလံ bit နောက်က bit ဆိုတဲ့ဟာလေးကလေးလံဝင်ဆွဲတာကိုပြောတာ sale ဆိုတဲ့ဟာကကျတော့ခုနကဒီ market ထဲကနေပြီးတော့ဒါရဲ့ဝယ်လိုက်တဲ့ဟာကိုပြောတာဆိုတော့ဒီလောက်ဆိုလို့ရှိရင်တော့အကုန်လုံး cover ဖြစ်သွားမယ်လို့ထင်တယ်အဲ့ဒါအောင်မှအရန်တန်တဲ့ bundle ဝယ်တဲ့ညီလက်ရှိသေးတယ်ဥပမာစဉ်းစားကြည့်လိုက်ဒီbirthday calendar ပေါ့နော်ဒီ dust calendar ပေါ့ dust calendar ကိုတစ်ခုကို 0.55 ကအနည်းဆုံးပဲအဲ့လိုမျိုးဝယ်မဲ့အစားပေါ့နော်အဲ့လိုမျိုးဝယ်မဲ့အစား bundle ဆိုတာကကျတော့2ခုတွဲ3ခုတွဲပေါ့နော်ဒါဥမာချမောင်ရုပ်ဝယ်ရဆိုလို့ရှိရင်တစ်စီးကို300 4စီးကို1000ပဲပေးပါတော့အဲ့လိုမျိုးရောင်းတဲ့ပုံစံမျိုးပေါ့နော် bundle ဆိုတာဒီမှာဆိုလို့ရှိရင်ကြည့်လိုက်ဒီမှာဆိုလို့ရှိရင် dust calendar 4ခုပါတယ်4ခုကိုမှကျွန်တော်တစ်ခုချင်းဝယ်မယ်ဆိုရင် 0.55 နဲ့ဝယ်ရမှာဆို 0.55 နဲ့ဝယ်မယ်ဆို4ခုလုံးမှာ 1.3 နဲ့ဝယ်မလားဆိုပြီးတော့ offer လုပ်တာပေါ့ဆိုဒါဆို2ခု3ခုစာဈေးလောက်ပဲရှိတယ်3ခုစာဈေးလောက်ပဲဟိုမှာဒီမှာ4ခုရမယ်တဘောဖြစ်သွားတာပေါ့နော်ဆိုအဲ့ဆိုလို့ရှိရင်ဒါလေးကလည်းပြန်ရောင်းစားမဲ့သူဆိုအတွက်ဆိုလို့ရှိရင်ဒါကတော်တော်တန်းနေပြီဆိုတော့ကျွန်တော်ကဒီမှာ 1.32 နဲ့ဝယ်လိုက်ပြီးတော့မှပြန်ရောင်းမဲ့သူကိုတစ်ခုကို 0.55 ကျွန်တော်ညာပြီးရောင်းတာလည်းမဟုတ်ဘူးတင်မလားပြောချင်တာကျွန်တော်ကဒီဈေးတက်တာရဲ့နေရာကနေဝယ်ပြီးတော့မှဒီ0.55 သူပေါက်ဈေးနဲ့အတိုင်းပဲပြန်ရောင်းလိုက်တာအဲ့လိုမျိုးပြန်ရောင်းမဲ့သူတွေအတွက်ဆိုလို့ရှိရင်ဒီ bundle ကကြတော့ပို့ပြီးတော့တန်သွားပြန်ရောဆိုအဲ့လိုမျိုးပုံစံမျိုးနဲ့ကျွန်တော်တို့ကmarket မှာအဲ့လိုရှာရတာပေါ့နော်နည်းနည်းတော့အုံနောက်တော့ရတယ်ဒီတိုင်းပဲတွေးလိုက်တာနဲ့ဒါလေးကြိုက်တယ်ဆိုပြီးဝယ်လိုက်တာနဲ့ဆိုလို့ရှိရင်ကျွန်တော်လိုမျိုး filter မျိုးစုံထောက်ပြီးတော့ကျတော့ဘယ်ဟာဘယ်လောက်ဆိုရင်ဟိုမှာဘယ်လောက်ပေါက်ပြီးတော့ဒီမှာဘယ်လောက်ပေါက်တယ်ကိုကဘယ်လောက်နဲ့ယူထားပြီးတော့ကိုပြန်ရောက်လို့ရှိရင်ဘယ်လောက်နဲ့ပြန်အောင်မယ်အဲ့လိုမျိုးကနည်းနည်းတော့စဉ်းစားရမှာပေါ့နော်ကိုကဝယ်မယ်ဆိုလို့ရှိရင်အဲ့လိုစဉ်းစားပြီးဝယ်မယ်ဆိုလို့ရှိရင်ဈေးကြီးမမိတော့ဘူးပေါ့ဒီမှာကျတော့ကိုကြိုက်တဲ့ဈေးသတ်မှတ်လို့ရတာဆိုတော့ကျတော့မကောင်းတဲ့အချက်ကဈေးကြီးမိတာမျိုးဖြစ်တတ်တယ်သိရမလားကိုကဒီမှာကိုကပြန်ရောင်းမယ်ဆိုလဲကိုကြိုက်တဲ့ဈေးသတ်မှတ်ပြီးတော့ရောင်းလို့ရတာဆိုတော့လေဆိုတော့ဒီနေ့တော့ကျွန်တော်ဒီလောက်ပဲပြောပြမယ်နောက်နေ့ကျလို့ရှိရင်တော့ကျွန်တော်ကိုဝယ်ထားတဲ့ဟာတွေကိုဒီ market မှာဒီလိုမျိုးပေါ့နော်ဒါဆိုလို့ရှိရင်လည်းသူများတွေကတင်ပြီးရောင်းထားအဲ့လိုမျိုးဘယ်လိုတင်ပြီးရောင်းရမလဲဆိုတော့နီးလန်းကိုလည်းကျွန်တော်ပြောပြပေးသွားမယ်ကျွန်တော်ရဲ့ group ထဲမှာပြောပြပေးသွားမှာဆိုတော့ကျွန်တော်ရဲ့ group ကိုလည်း join နေတယ်ဆိုလို့ရှိရင်ဝင် join ထားလို့ရပါတယ်ကျွန်တော်အောက်မှာ link ချပေးလိုက်ပါမယ်